အခုလက်ရှိရိုက်ကူးနေတဲ့ရုပ်ရှင်စကားနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကိုဖျောင်းနေတယ်ဟုတ်အဲ့ဒီပုံမှာလည်းမရဲ့စူးစားလှုပ်ဆောင်မှုအပိုင်းနေလေးသိချင်ပါတယ်ခင်ဗျဟုတ်အခုလက်ရှိရိုက်နေတဲ့ကားကလည်းနောက်ထပ်တစ်ခါစိတ်ထည့်ထုတ်လို့ရေးဦးဝင်းချီလို့ရှိရပဲထုတ်လို့တယ်ဦးမျိုးမင်းဒရိုက်တာဦးမျိုးမင်းမရဲ့ဆရာလောဦးဆရာသူရဲ့ပြီးတော့ကွန်ပျူတီဦးရဲ့ပဲ once more ရုပ်ရှင်နာမည်လေးကရာဇဝင်ရိုင်းသူများအဲ့မှာမြင့်မြတ်ရယ်ပက်ထရစ်ရှာဆိုရက်ဟိုအလေးညီမလေးတယောက်ပါတယ်ဆိုတော့အဲ့ကားလေးကိုမာရိုဂျိုင်းနေရအခုမပြီးသေးဘူးပေါ့နော် 60% လောက်ပြီးသွားပြီအခု 4-5 ရက်ကျန်သေးရယ်ပေါ့နော်ဆိုတော့အဲ့ 4-5 ရက်ပြီးရင်တော့ပြီးပါပြီဆိုတော့ဒီဇယ်လန်းလေးကလည်းဦးမျိုးရိုက်တဲ့အတွက် message တော့ရှိတယ်ဟုတ်ဟိုတိုက်ဆိုင်မှုရှိရင်တော့လိုပဲ message ရှိတယ်လူတွေအတွက်ပေါ့နော်ဟိုဘလို့ခမလဲဘဝမှာလှုပ်တဲ့မလှုပ်တဲ့အရာလေးကိုသူခွဲခြားပြီးသူပြထားတယ်ပေါ့နော်ဒါပေမဲ့စိတ်မကောင်းစရာဒီကားထဲမှာမမ positive character positive character ဆိုဟိုဟိုဘလို့ခမလဲပြိတက်တရားဘာတွေဘာမျောလင်းနေလဲတော့မသိဘူးပေါ့နော်အဲဒါပေမဲ့ဒီကားထဲမှာဦးမျိုးကမမကိုတစ်မျိုးတစ်ပုံခွဲခြားဟိုပြီးခဲ့တဲ့ character နဲ့လုံးဝကွဲပြားခြားနားတဲ့ character မျိုးကိုပေးထားတယ်မလည်းဝင်တာပါတယ်။ဦးမျိုးနောက်တစ်ခါ negative တော့မလုပ်ချင်ဘူး။တမျိုး positive လေးလုပ်ပါပေါ့။ဆိုတော့အဲ့မှာဒီမှာဒီကားထဲမှာ positive character လုပ်ထားတယ်။ပြီးတော့ကိုပြည်တီဦးနဲ့ပဲတွေ့ရတာပေါ့နော်။ဆိုတော့ဟုတ်ဟုတ်ကဲ့ပါ။အဲဒီရုပ်ရှင်စကားနဲ့ပတ်သက်ပြီးတော့လေပရိသတ်တွေကအရန်ကိုမျောလင့်ဆောင်းဆောင်းနေကြပါခင်ဗျ။အခုဆိုလို့ရှိရင်အမပြောသွားတဲ့အကြောင်းအရာတွေမှာဆိုလို့ရှိရင်လေပရိသတ်တွေအရန်ကိုချိန်နဲ့နှစ်သက်အားရကြမှာပါခင်ဗျ။ဘာရန်တို့ပညာခီးလန့်နေဒီတစ်မှတ်ကအောင်မြင်နေပါစေလို့ဆုမွန်ကောင်းတောင်းရင်ဒီ season အတွက်ကျေးဇူးအများကြီးတင်ပါတယ်။ပေးသူနဲ့ပြေပါစေမောင်လေးမောင်လေးနဲ့တွေ့ရတဲ့ always ရင်ထဲမှာကောင်းပွင့်ပွင့်လင်းလင်းပြောနိုင်ရပြောပြတဲ့အတွက်ကြောင့်မောင်မအများကြီးဝမ်းသာပါတယ်နောက်ပေးသက်တေကိုပေးခြင်းနဲ့ message တွေလည်းပေးရတဲ့အတွက်ကြောင့်မောင်လေးလည်းကျေးဇူးတင်တယ်မောင်လေးရဲ့ show ကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအားလုံးစောင့်နေကြတာတော့မြန်မာမြန်မာနိုင်ငံမှာအထူးပညာလုပ်ငန်းတွေအများကြီးဆက်လုပ်ဖို့မျှော်လင့်နေကြတာပါဖြစ်လာမှာပါ။ကျေးဇူးပါခင်ဗျာ။တနင်္သာရီစူးစမ်းပါမယ်။ဒီ season ကိုအဓိကကူညီပံ့ပိုးပေးတာကတော့အမဲဆက်များကိုကင်းစင်စေပြီးပြုစင်ဝင်ပပန်းနူရောင်အလှကိုပိုင်ဆိုင်စေမယ့် Sports White Beauty မျက်နှာသစ်စပြားမှဖြစ်ပါရဲ့ရှင်။